ကဲအခုကျွန်တော်တို့တော့ဟော့ကိုင်ဒိုကျွင်းမှာရှိတဲ့အာဆာဟီတာကေဆိုတဲ့တောင်တန်းပေါ်မှာရောက်နေတယ်ပေါ့နော်ဟိုကျွန်တော်မှရှေ့ဆိုရင်မှနှင်းနေပါနှင်းနေအများကြီးပါနော်နှင်းတောင်တန်းကြီးကျွန်တော်တက်ပြီးတော့တက်လာကြတယ်ပေါ့နော်ဒီမှာလာလဲတာပေါ့တညာအိတ်တယ်နှင်းတောင်အများကြီးပဲဒီကဲအေးစိမ့်တာပဲဒီနေ့တော့ -1 ပါဆိုတော့ဒီကိုရောက်ရင်လည်းကျွန်တော်ငှားလာတဲ့ cycle ကိုပေါ့ကျွန်တော်ပြပေးပါမယ် Going 50 anniversary DTC ပေါ့နော်ဆိုတော့ဒီ cycle ကြီးကိုကျွန်တော်ဒီနေ့ဒီလာတဲ့ခရီးစဉ်မှာကျွန်တော်မောင်းနေပေါ့နော်ဆိုတော့ဒီ cycle ရဲ့ review လေးကိုကျွန်တော်လုပ်ပေးပါမယ်ပေါ့ဆိုတော့ spec တွေကတော့ကျွန်တော်အများကြီးမပြောတော့ဘာလို့လဲဆိုတော့ online မှာကြီးလို့ရတယ်အရေးကြီးတာကကျွန်တော်ဗာပြောချင်လဲဆိုတော့ဒီ cycle ကိုမောင်းရတဲ့ feeling တွေကိုကျွန်တော်ပြောချင်တယ်ပေါ့နော်ဆိုတော့22ကတော့ဒီကောင်ကြီးကသူ့ရဲ့ weight weight က300 kg လောက်ရှိတယ်1000cc flagship ဖြစ်မယ် transfer gear ဖြစ်တယ်ပေါ့နော်ဆိုတော့DTC gear ပေါ့နော်gear 9 ချက်ပါတယ်ဆိုတော့သူ့ရဲ့ cycle ရဲ့ weight ကအောက်မှာရောက်နေတယ်ဆိုတော့လေမောင်းရတဲ့အချိန်မှာသူကတော်တော်လေးကိုအဆင်ပြေတယ်ဘလို့အဆင်ပြေလဲဆိုတော့wheel base ကရှည်ပေမဲ့မောင်း weight ကအောက်မှာရောက်နေတာကြောင့်ကိုယ်ရတာအရန်လွယ်တယ်ပေါ့အရန်လေးနေလို့မခံစားဘူးနောက်တစ်ခုကောင်းတဲ့ဟာကတော့ကျွန်တော်တို့ဒီဒီ walking speed ပေါ့နော်ဒီ clock လေးကိုနှိပ်ပြလိုက်လို့ရှိရင်ကျွန်တော်တို့ဒါကနောက်ဆုတ်တာဒါကရှေ့ကိုသွားတာပေါ့နော်လမ်းလျှောက်တယ်လို့ဖြည်းဖြည်းချင်းလေးသွားလာပြောရင်တော့ကျွန်တော်တို့ Harley မှာ reverse gear လို့မျိုးပေါ့နော်ဒီကောင်က reverse မှာမဟုတ်တော့ရှေ့က walking speed နဲ့သွားလို့ရအဲ့ကောင်ပါလေအရန်ကောင်းတယ်ဟိုကျွန်တော်တို့ဒီလိုသွားရက်နေဒီမှာဆိုတာဒီချမ်းမီရမမကြီးနော်ကျွန်တော်ဒီကောင်လုံးဝနောက်ဆုတ်လို့မရအောင်ဆိုတော့အဲ့ဒါလေးနှိပ်ပြီးတုံးလိုက်တွတ်သူနောက်ဆုတ်သွားမယ်ပြီးရင်ညာဘက်ကို꿰ပြီးရင်ဟိုဘက်လမ်းနဲ့ပြန်ထွက်သွားမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ပြန်ထွက်သွားလို့ရှေ့ဟာလေးဖြည်းဖြည်းနှိပ်ပြီးတော့ cycle တဲ့သွားလမ်းဘက်ကိုရောက်အောင်မောင်းလို့ရတယ်ပေါ့နော်ပြီးတဲ့ပြင်အရန်ကောင်းတာတစ်ခုကဒီမှာပန်နီယာသူ့မှာ on board ပန်နီယာ3လုံးပါတယ်ပေါ့နော်ဆိုတော့3လုံးမှာဒီမှာဆိုရင်ဒါနောက်ဖုံးဖွင့်လိုက်လို့ရှိရင်တော့ခလုတ်လေးပါတယ်ပေါ့နော်ဖွင့်လိုက်ရှင်ဟိုက cycle auto နှလုံး ACC ကျွန်တော်နဲ့ကျွန်တော်မိမအတွက် ACC ထက်ပစ္စည်းတွေပဲအကုန်ထည့်ထားလို့ရတယ်ဘာမှမဖြစ်ဘူးပြီးတဲ့ပြင်ဒီဘက်မှာခလုတ်လေးနေလိုက်လို့ရတယ်နောက်ထပ်ဒီမှာလီတာ30ထည့်လို့ရတယ်ဒီမှာလည်းကျွန်တော်တို့ rain gear တွေပေါ့မိုးရွာမှာကြောက်လို့ပေါ့ဒီ hot kite တော့မှာတော့မိုးရွာတက်တယ်ကျွန်တော်ကနင်းတောင်တန်းပေါ်မှာနင်းနေရှိနေရပြင်တော့မိုးတွေလည်းမကြာခဏရွာတတ်တယ်ဆိုတော့ကျွန်တော် rain gear လေးယူလာတယ်ဆိုတော့ဒါတွေထည့်ရပါဆိုတော့အရန်ဆင်ပြေတယ်နောက်တစ်ခုကမောင်းတဲ့ position ပေါ့နော်မောင်းတဲ့ position aggressive မဖြစ်ဘူး handle bar အရန် wide ဖြစ်တယ်ပေါ့နော်ဒါပြီးတော့ကိုရတဲ့ဟာလည်းအရန်လွယ်တယ်အရှိကိုလည်းအရင်မရောက်နေဘူးပေါ့နော်ကိုထဲကိုခဏဘက်ကိုလည်းအရင်မရောက်နေဆိုတော့တော်တယ်ပဲဟောနောက်ပြီးတော့ကျွန်တော်ကြက်တာကတော့ရှေ့ဆုံးက short bar ပေါ့နော်အရင်ကောသူလုတ်ထားတာပေါ့နော်အရင်ရောက်မိုက်ပါတယ်ကြပြီးတော့ damper လည်းအရင်ကောနှစ်ဖက်စလုံးပေါ့နော် sharing damper တွေလည်းပါတော့လုတ်တဲ့ဟာအရင်ငိမ့်နေနောက်ပြီးတော့သူက power engine ကလေအရင် power မများပေမဲ့လို့သူကဘယ်လိုပြော smooth ဖြစ်တယ် smooth ရမ်းဖြစ်တယ်စီတိုင်းကြီးတိုင်းကြီးကိုကျွန်တော်တို့400နဲ့450မောင်းလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီနေ့တောင်တန်းတွေသွားတယ်အတက်ဆင်းတွေများတယ်ဒါပေမဲ့လည်းသူ့ရဲ့ gear 9ချက်ရဲ့ engine ရဲ့အရန်ကိုက်ညီတာကြောင့်စီရမ်းမစားဘူးပေါ့နော် ACC သွားလို့ရတယ်စီရမ်းပြေပါတယ်နောက်ပြီးတော့ share ပုံစံတော့ကျွန်တော်တို့ကိုဝင်းရဲ့ထူဆန်းတဲ့သူမဆန်းသူရဲ့ပုံမှန်ပေါ့နော်ငတ်တောင်မလေးကိုဝင်းလေးပါမယ် LED မီးလုံးကြီးပါတယ်အရန်လှတယ်နောက်တစ်ခုက ergonomic ပေါ့နော် ergonomic ကထိုင်ရတဲ့နေရာ seating ကောင်းတယ်ဒါပေမဲ့ bed rest လည်းပါတယ်နောက်ပြီးတော့နောက်ကပန်နေကျွန်တော်မိမထိုင်တယ်ပေါ့နော်ဆိုတော့ကြင်ဝန်းထိုင်လေသူအေးဆေးထိုင်လို့ရတယ်မလက်တင်ပြီးလက်တင်အေးဆေးထိုင်လို့ရတယ်ပြီးရဲ့ပြင်ဒါကတော့ကျွန်တော် airbag လည်းပါတယ်ပေါ့နော်ဒီ model ကနောက်ပြီးတော့ speaker လေးလုံး
speaker လေးလုံးပါတယ်ကျွန်တော်တော့မဆန်းသေးဘူးဂျပန်မှာစူညံနေသွားလို့မိမှကြောက်လို့ဆိုပြီးကျွန်တော် gear တော့မဆန်းသေးဘူးပေါ့နော်နောက်တော့အခုကျွန်တော်မှာ handbrake ထိုးတာပေါ့နော် handbrake ပါတယ်เนาะကျွန်တော် clutch တော့ DDC ဆိုတော့ဟိုမပါတော့ဘူး clutch ချင်း clutch မှာတော့မဆိုတဲ့ clutch လည်းမပါတော့ဘူးပေါ့နော်screen ကတော့အကျယ်ကြီးပဲကျွန်တော်ဖွင့်ပြမယ်နော်ရမ်းမိုက်တယ်ဂုံးဝင်းပေါ့နော်ကျွန်တော်ဘာမှ connection မလုပ်ရသေးလို့အခုဒါတော့ဖြစ်ပြနေဆိုပြီးပေါ့နော်ဆိုတော့အယောင်ကကျွန်တော်တီးတော့2ယောင်ပဲရှိတယ်ပေါ့နော်ဒီအယောင်လေးတော့အဖြူလေးလားမသိဘူးနှစ်ခုရှိတယ်ထိုင်းနိုင်ငံမှာတော့အဖြူရှိတယ်အခုဒီမှာတော့အနီရောင်ပေါ့နော်ဒီဘက်မှာအဲ့လိုအနီရောင်ရွှေနဲ့ဆက်ထားတာရောင်တော်တော်ကြီးခစ်စားတယ်ဂျပန်ဘက်မှာဒီ cycle ကကျွန်တော်ပြောရရင် cruiser ထဲမှာကျွန်တော်တဲ့ cruiser ခက်ဆန်ဆန်နဲ့အပြင်အဝေးခရီးသွားတာကီလို1000နဲ့ချီသွားတာဟောဒီတစ်ခါပဲကျွန်တော်မောင်းမှုသေးတယ်ပေါ့နော်ဒီလို cruiser နဲ့ဒါကလည်းဘာဖြစ်လို့ဆိုကျွန်တော်မိမပါလို့သူတက်တော့သွားလို့လာနိုင်အောင်ဆိုပြီးတော့ကျွန်တော်ဒီလိုဘင်းကိုရွေးလိုက်တာပေါ့နော်ပြောရရင်ရွေးလိုက်တာလည်းမှန်သွားတယ်သူ ACC ပဲထိုင်လို့ရတယ်နောက်ပြီးတော့ဒီကောင်ကကျွန်တော်တို့ screen electronic နဲ့ပေါ့နော်အတင်မလုပ်လို့ရတယ်ကျွန်တော်ပြမယ်နော်ဆို screen ကတော်တော်မြင့်တယ်ဒီလောက်ထိမြင့်သွားရင်ကျွန်တော်လေကကျွန်တော်ခေါင်းတော်မထိတော့ဘူးတော်တော်ဟိုဖြစ်သွားတယ်ပေါ့နော်အဝေးပဲဖြစ်သွားတယ်ဒါချရတယ်ပေါ့နော်အခုကျွန်တော်ယူလာတဲ့ဆိုင်ကငှားလာတဲ့ဆိုင်ကကီလိုဒီခုဒီနေ့မော်တော့1900ပဲကြော်ပဲရှိပါသေးတယ်ပေါ့နော်ကျွန်တော်တို့ဆက်ပွားအောင်ပါနောက်တစ်ရက်ဆိုအားလုံးပေါင်းကျွန်တော်တို့ခီးစီကတော့1000ကြော်လေးဖြစ်မယ်ဗျဆိုတော့နောက်တစ်ခုကျွန်တော်ပြောချင်တာဒီဆိုင်ကဘဒူတွေနဲ့လိုက်လဲပေါ့နော်ဘဒူနဲ့လိုက်လဲဆိုတော့ experience ရှိတဲ့လူတွေဆိုတော့ပိုကောင်းမယ်ပေါ့နော်တော့အရန်လေးတဲ့ cycle တွေကိုမောင်းဘူးတယ် experience rider တွေဆိုတော့ပိုကောင်းတယ်နောက်ပြီးတော့cruiser တွေတော့မဟုတ်ဘူး adventure နေလာမယ်ပြီးတော့ adventure စီးရပြင်းလို့ cruiser တွေလို့ပေါ့နော်ဝေးသွားခြင်းနဲ့ခီးသွားခြင်းနဲ့ဒါအောင်စလည်း like တယ်ဗျဒါပေမဲ့ကျွန်တော်ထင်တာမြန်မာနိုင်ငံနဲ့လည်းအဆင်ပြေပါတယ်ခရီးသွားဖို့လေဒါပေမဲ့နည်းနည်းတချို့ကွေးတဲ့နေရာတွေပါနည်းနည်းလမ်းတွေပါတေးတယ်ကွေးတဲ့နေရာတေးတယ်ပါဆိုတော့ဒီကောင်ကြီးကနည်းနည်းတော့အန်ဒီရများတယ်ပေါ့နော်ဒီကောင် weight ကသူ balance ဖြစ်တဲ့နေရာတော့ကိုကတော့အများနဲ့စောင့်ကြည့်နေရမယ်သဘောမှရှိတယ်ပေါ့နော်ဒါပေမဲ့အထူးတူကတော့ခက်ခဲတော့မရှိဘူးဗျကျွန်တော်မောင်းကြည့်တာတော့လေဒီမှာလေးတယ်သူတို့engine ရဲ့ရှေ့မှာfog lamp တွေပါထည့်ပေးထားလဲ braking တော့ရည်လဲကောင်းတယ်နောက်တစ်ခုက gear box ကလေမောင်းနေနေတစ်ချက်ပြောင်းသွားတော့အရင်မသိတာအောင်စောင့်လည်းမဆွဲဘူးနောက်တစ်ခုကျွန်တော်ပြောချင်တာဒီ DCT ကအရင်လိုမဟုတ်ဘူးပေါ့နော် DCT ကအခုနောက်ပိုင်းမှာဒီကောင်းမှတက်ထားတာတော်တော်ကြီးကိုကောင်းသွားအရင်တော့ model လို့ဆိုရင်ဟိုကွင့်နေနဲ့ gear တစ်ချက်ကျသွားတာတော့ကွင့်နေနဲ့ gear တစ်ချက်တက်သွားတော့အဲ့လိုဖြစ်တော့အန်ဒီရဲ့ရမ်းများတယ်ပေါ့နော်သူတို့အဲ့ဒါတွေပြန်ပြုပြင်လိုက်လို့ဒီကောင်းမှာတော့တော်တော်ကြီးကိုကောင်းသွားတယ်လို့ခံစားရတယ်ပေါ့နော်အရင် model ဆိုရင်တော်တော်ကြီးကိုအဆင်ပြေအဲ့ DCT ကြောင့်လေဟုတ်ကဲ့လောလောဆယ်ကတော့ကျွန်တော်ပြောချင်တာဒီလောက်ပါပဲကျွန်တော်တို့ခီးကိုဆက်သွားပြီးတော့trade rouge ဟိုတွေ့တာလေးတွေရှိလို့ရှိရင်လည်းကျွန်တော်ထပ်ပြောပေးပါမယ်လောလောဆယ်ကျွန်တော်မောင်းလာကီလိုပေါင်း300ကျော်တော့ဖြစ်သွားပြီပေါ့နော်နောက်ထပ်ကျွန်တော်တို့ထပ်မောင်းစရာရှိသေးတယ်အဲကြရင်လည်းကျွန်တော်ထပ်ပြီးတော့တိတာလေးပါလေထပ်ပြောပြပါမယ်ဆိုတော့အားလုံးကျွန်တော်တို့ခရီးတစ်ခုလုံးဟာတော့ကျွန်တော်တို့ motor vlog လေးကျွန်တော်လုပ်ပေးမယ်ပေါ့နော်ဒီခီးမှာကျွန်တော်ဘယ်တွေသွားထားလဲဆိုတော့ဒီ cycle ရဲ့အပြင်ဟိုမှာ Harley လည်းပါတယ်နောက်ပြီးတော့ Forza 350ပါပဲနောက်ပြီးတော့V-Storm 650လည်းပါတယ်ပေါ့နော်ကျွန်တော်တကယ်ချင်းတွေ4ယောက်ပေါ့အားလုံးကျွန်တော်ပါမယ်နောက်ကျွန်တော်စီးပါတယ်ကျွန်တော်ခီးဆွတ်လာကြရတယ်ပေါ့နော်အခုကျွန်တော်တို့ရောက်နေတာကတော့Hokkaidoကျူးရင်ဂျပန်ကျူးရင်အကြီးဖြစ်ပါတယ်ဆပ်ပရိုမြို့ကနေထွက်လာပြီးတော့အခုအာဆာဟီတက်ကေဆိုတဲ့တောင်တိုင်းပေါ်မှာကူးကြောင်းနေပါတယ်ညနေပိုင်းလေးပါ1 degree 1 degree မနက်ကြောက်တော့-1 degree ဖြစ်နေပါတယ်အခုတော့ကျွန်တော်တို့နားလိုက်ပါအောင်မယ်မလဲမကြအစောခီးဆက်တော့မှမကျွန်တော်ကဲနောက်ထပ်တွေ့မယ်နော်